CD Channel ပရိသတ်များအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေ CD Channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့တင်ဆက်ပေးမယ့်ခေါင်းစဉ်ကတော့ဘာဖြစ်လို့နိုင်ငံတကာကမြန်မာနိုင်ငံ NGO ကြီးကိုမကူညီတာလဲဆိုတဲ့ခေါင်းစဉ်နဲ့တင်ဆက်ပေးသွားမှာဖြစ်ပါတယ်တင်ဆက်သူကျွန်တော်တေဟာပါဘာဖြစ်လို့နိုင်ငံတကာမကူညီတာလဲဆိုတာနံပါတ်1 NGO ကြီးဟာစကားစမဟုတ်လို့ပဲနံပါတ်2ကတော့နိုင်ငံတကာကူညီလိုက်မယ်ဆိုလို့ရှိရင်စီလုံးချင်းမြန်မာပြည်တွင်းမှာတိုင်းသားတွေအားလုံးစီလုံးချင်းစီလုံးညီညွတ်ခြင်းဆိုတာမရတော့ဒီခေါင်းစဉ်တစ်ခုနဲ့ကျွန်တော်ဆွေးနွေးသွားမှာဖြစ်ပါတယ်အဲ့တော့ပထမခေါင်းစဉ်တစ်ခုက NUG ဟာစကားစမဟုတ်ဘူးဆိုတဲ့ခေါင်းစဉ်ဟာ NUG ဟာ NUG ပါပဲစကားစမဟုတ်လို့ပဲဘာဖြစ်လို့မဟုတ်တာလဲဘာမတူညီတာရှိလဲမြန်မာနိုင်ငံသားချင်းချင်းပေါ့ NUG ဟာတရုတ်ကိုပူးပေါင်းနေတယ်ဆိုလို့ရှိရင်အယံလွယ်ပါတယ်တရုတ်ရဲ့အကြိုက်ကဘာလဲကျွန်တော်တရုတ်ရဲ့အကြိုက်ကိုပေးပလိုက်လို့ရတယ်ပေးလိုက်ပြီးတော့သူတို့စီကနေအကူအညီယူလို့ရတယ်ကျွန်တော်တို့အင်းနေချင်းနိုင်ငံဖြစ်တဲ့နိုင်ငံတွေအားလုံးရဲ့အကြိုက်ကိုကျွန်တော်တို့အကြိုက်ဆောင်ပြီးတော့ပူပေါင်းပေါင်းပြီးတော့သူတို့ဆီကနေပြီးတော့အကူအညီယူလို့ရပါတယ်မှန်တယ်။ဒါမှအင်ဂျူကြီးကမပေးခဲ့ဘူး။ဘာကြောင့်မပေးတာလဲ။သူကစကားစမဟုတ်လို့ပဲ။စကားစတွေကတရုတ်နဲ့ပူပေါင်းတော့ကဘယ်လိုပူပေါင်းခဲ့လဲဆိုတော့မတော်မတရားမတန်မဆနိုင်ငံတွေကိုခိုးယောင်းတယ်။အာဆိုပါစို့ကချင်ပြည်နယ်မှာရှိတဲ့ရွှေတွင်းတွေကြောက်တွင်းတွေကိုသူတို့က9နှစ်တိုးမယ်တိမ်ပေါင်းဘလောက်စနစ်တုံးမယ်ဘီနဗီလီယန်ဒါမျိုးနဲ့ရောင်းချပစ်တာအဲ့တော့ဒီကောင်တွေကကြိုက်ပြီပေါ့ကိုဒီဆိုလည်းကြိုက်မှာပဲအဲ့တော့အကြိုက်ပေးပြီးတော့ပေါင်းပစ်လိုက်တာဒါပေမဲ့အင်ဂျူဂျီကအဲ့လိုမပေါင်းခဲ့ဘူးစကားစကားနိုင်ငံအတွက်ဆိုတာသူတို့နည်းနည်းလေးမှကိုမကြည့်ဘူးသူတို့တပုတယ်သူတို့တဖွဲ့စီဒါမှမဟုတ်သူတို့ရဲ့မိသားစုသူတို့ရဲ့အိတ်ထဲကိုပဲကြည့်ပြီးတော့9ဘီလီယံလောက်ရရင်တော်ပြီကွာဆိုပြီးဆိုပါစို့ကချင်ပြည်နယ်တစ်ခုလုံးကိုရောင်းရင်လည်းရောင်းပစ်လိုက်မှာဒါမဲ့လက်ရှိကျွန်တော်တို့ရဲ့အစိုးရဖြစ်တဲ့ NGO ကအဲ့လိုလုံးမှာမဟုတ်အဲ့လိုမလုပ်ခဲ့လို့လဲတရုတ်ကမကူညီတာအဲ့လိုမလုပ်ခဲ့လို့လဲနိုင်ငံတကာကမကူညီတာနောက်တစ်ခုကမကောက်ကျစ်ဘူးကောက်ကျစ်ခြင်းနဲ့လင်းလဲလက်ဖျားခြင်းနဲ့ဆိုလို့ရှိရင်နိုင်ငံတကာမှာရောပြောမယ်ဆိုလို့ရှိရင်ဘေးနားအိမ်နီးနားချင်းတွေကိုကျွန်တော်တို့ကောက်ကျစ်ဆင်းလဲစွာနဲ့ကျွန်တော်ပူးပေါင်းလို့ရတယ်ဒါမဲ့ကောက်ကျစ်ဆင်းလဲမှုနဲ့ပူးပေါင်းမှုဟာဘယ်လောက်ထိခိုင်မာမှာမို့လို့လဲဒီဟာတွေကိုသိတဲ့ NGO ကကောက်ကျစ်ဆင်းလဲမှုနဲ့ဘသူကမပေါင်းခဲ့တာကြောင့်အခုချိန်ထိကျွန်တော်တို့အကူအညီမရသေးတာပဲဖြစ်ပါတယ်။နောက်တစ်ခုက NUG ဟာစကားစမဟုတ်တဲ့အကြောင်းတစ်ခုထပ်ပြောချင်ပါတယ်။နှစ်နာမှုများစွာနဲ့အလဲအလှယ်လို့ဘတော်မှလက်မမထူး။ဒါကြောင့်မလို့နိုင်ငံတကာနဲ့အကူအညီမရတာ။ဆိုပါစို့စကားစတကယ်ဆိုလို့ရှိရင်ဟိုအရင်ခေတ်ကဦးသိန်းစိန်ဦးသိန်းစိန်ခေတ်တုန်းကမြစ်ဆုံစင်ပိုင်းကိန်းပေါ့။ဒါကတတော်လေးကိုနှစ်နာမှုကြီးတဲ့လက်မထူးမှုပဲ။တရုတ်နယ်လုံးမဲ့ရေလုံးတမန်ကြီးလက်စမီအားထုတ်မယ်အဲ့ဒီမှာ80ရာခိုင်နှုန်းကတရုတ်ကပိုင်ပြီးသားမိကြီးကိုလဲဆက်ရမယ်ကိုဘက်ကနေပြီးတော့လဲအရင်နေထုတ်ရအောင်မယ်ကိုနိုင်ငံလဲနာအောင်မယ်ဒီလောက်နစ်နာမှုကြီးတဲ့စာချုပ်တစ်ခုကိုလက်မထူရဲခဲ့ကြတယ်ဒါကသူတို့တပုတဲကိုကြည်တာအခုတရုတ်နဲ့ပူးပေါင်းကျင်တယ်ဆိုလို့ရှိရင်အယံလွယ်တယ်တရုတ်ရဲ့အကူအညီကိုယူကျင်တယ်ဆိုလို့ရှိရင်အယံလွယ်တယ်ဟေးပြန်လာပေါင်းကွာငါတို့မြစ်ဆုံစီမံကိန်းငါတို့ဆိုးရနဲ့လက်မပြန်ထိုးမယ်မင်းတို့အရင်တိုင်းပြန်လှုပ်ဆိုလို့ရှိရင်ချက်ချင်းလာမှာပဲငါတို့လူကျင်တဲ့အကူအညီသူတို့ဆီကနေရမှာပဲဒါမဲ့အဲ့လူမလုပ်ခဲ့ဘူးဆိုပါစို့အမေရိကန်နိုင်ငံကိုပေးပလိုက်အဲ့နေရာမှာဒန်းပြန်ဆောက်မယ်အဲ့နေရာမှာရီကာတာပြန်ဆောက်မယ်လက်စစ်မီပြန်ထုတ်မယ်အဲ့ကနေထွက်တဲ့ဟိုဓာတ်အားရဲ့80ရာခိုင်နှုန်းခင်ဗျားတို့ပိုင်တယ်ငါတို့နိုင်ငံထဲမှာပြန်ဝယ်မယ်အဲ့ဒီ80ရာခိုင်နှုန်းတရာရာခိုင်နှုန်းကိုငါတို့နိုင်ငံထဲမှာပြန်သုံးမယ်အဲ့ဒီ80ရာခိုင်နှုန်းကိုခင်ဗျားတို့ဘယ်နှစ်နှစ်လက်စစ်ဓာတ်အားရဲ့မိသားကတွေခင်ဗျားတို့ရဲ့အပိုင်ပြောကြည့်လိုက်သိရတာဗောအဲ့လိုအခွင့်အရေးတွေကိုစောင့်နေကြပဲနိုင်ငံတကာဆိုတာဒါမဲ့ကျွန်တော် NGO ကမလှုပ်ခဲ့ပါဘူးမလှုပ်ခဲ့လို့လဲနိုင်ငံတကာကအကူအညီမရတာလို့ကျွန်တော်ရဲ့အကောင်းဆုံးဒါဖြစ်ပါတယ်အကူအညီမရတဲ့အကြောင်းပေါ့အဲ့တော့ဗီဒီယိုအရန်ရှေ့သွားမှာဆိုလို့ဒုတိယခေါင်းစဉ်တင်လေးသွားရအောင်နိုင်ငံတကာကအကူအညီမရတဲ့အကြောင်းရင်းကလည်းနိုင်ငံတကာမှာလည်းပဲမေတ္တာမဲ့တဲ့လူတွေအများကြီးရှိသလိုမေတ္တာကြီးမားတဲ့လူတွေတပုံတပင်ကြီးရှိပါတယ်တကယ်မေတ္တာကြီးမားတဲ့လူလည်းရှိပါတယ်သူတို့ရဲ့မေတ္တာကြောင့်သူတို့ရဲ့စေတနာကြောင့်အကူအညီပေးမပေးခဲ့တာလည်းပါပါတယ်သူတို့ရဲ့အမျိုးအမြင်တစ်ခုကြောင့်ပေါ့နော်မြန်မာနိုင်ငံအတွက်အမျိုးအမြင်သူတို့ရဲ့စေတနာအမျိုးအမြင်ကြောင့်အကူအညီမပေးတာလည်းပါတယ်အဲ့ဒါကတော့ကျွန်တော်ခေါင်းစဉ်တေးလေးပေးထားပါတယ်စေလုံးချင်းမရတော့ဘူးညင်ညွတ်ချင်းမရတော့ဘူးဆိုလိုတာကဒီချိန်မှာ NUG ကိုနိုင်ငံတကာကအသိမပြုတ်သလားဒါမှမဟုတ်အသိမပြုတ်သလားဆိုရက်မေကွန် legitimacy ရမရဆိုတာကဒီပေါ်မှာလည်းမူတည်ပါတယ် legitimacy လို့ခေါ်တဲ့ဒီဟာကိုပေးလိုက်မယ်ဆိုလို့ရှိရင်တိတိကျကျအတိအမှတ်မပြုတ်ပေမဲ့
တဖက်ကနေပြီးတော့အတိမပြုတ်တယ်ဆိုတဲ့အရာကိုကျွန်တော်တို့မြင်လို့ရပါတယ်ကုလသမဂ္ဂမှာအယမနေ့ကအချိန်ထိကျွန်တော်ရဲ့သူရဲကောင်းတယောက်ဖြစ်တဲ့ဦးကျော်မိုးထွန်းကအစူတင်သွင်းခွင့်မင်ခွန်ပြောခွင့်နေရနေပါသေးတယ်ဒါဒီဟာအယူဂျီကိုအတိအမပြုတ်တယ်ဆိုတဲ့အနေအထားကိုပြတာပါအဲ့လိုအတိမပြုတ်ပြီမဲ့အယူဂျီဟာအစိုးရမြန်မာနိုင်ငံရဲ့ legitimacy အစိုးရဆိုပြီးသူတို့မပြခဲ့ဘူးမပြခဲ့ခြင်းဟာနောက်ဆုံးမှာကျွန်တော်တို့နိုင်ငံတွင်းမှာရှိတဲ့တိုင်းရင်းသား၈မျိုးကရင်ကရကရင်ချင်းမမာရခိုင်ရှမ်းဒီတိုင်းရင်းသားတွေအကုန်လုံးကိုစီးလုံးချင်းကိုသူတို့မြင်ကျင်တာပါအထူးသဖြင့်ဒီလိုကိုညီလိုက်မယ်ဆိုလို့ရှိရင်ခဏလေးနဲ့နိုင်ဝါလိမ့်မယ်ဟုတ်နော်ခဏလေးနဲ့နိုင်ဝါလိမ့်မယ်ဒါပေမဲ့အဲ့ဒီရဲ့နောက်မှာကြံခဲ့မဲ့ဟာကပူပြီးတော့ပြဿနာကြီးလာတယ်မြန်မာပြည်သားတွေလည်းကဘာသူကဘာသားတွေပါပဲဒီဟာရီကိုတည်ကြည်ပျက်စီးနေတဲ့ဟာကိုသူတို့မကြည့်ရပါဘူးမကြည့်ရပေမဲ့မြန်မာပြည်ရဲ့အနာဂတ်အတွက်ရည်စိုးပြီးတော့မြန်မာပြည်ရဲ့အနာဂတ်အတွက်စေတနာနဲ့မကူညီတာလည်းဖြစ်ပါတယ်မြန်မာပြည်တပြည်လုံးမှာရှိတဲ့တိုင်းသား၈မျိုးကိုစီလုံးချင်းကိုလိုချင်တာပါတကယ်လဲအခုတော့တကယ်ကျွန်တော်တို့ဒီကုအားကုကိုနဲ့တိုက်လာခဲ့ဒီမှာအခုကတနစ်ကျော်ခဲ့ပါပြီဒီတနစ်ကျော်တွင်းမှာအစပေါင်းများစွာကိုစီလုံးချင်းဆိုတဲ့ဦးတည်ချက်ဘက်မှာတွားနေကြပါပြီအထူးသဖြင့်တော့ဒီချိန်မှာကျွန်တော်တို့ဗမာတိုင်းရင်းသားတွေအနေနဲ့အထူးသဖြင့်ဒီချိန်မှာစကားစကူလက်ခံနေတယ်ဆိုတဲ့လူတွေဟာအများဆုံးဟာရာဂိုင်းနှုန်းအနေနဲ့အများဆုံးဟာဗမာတိုင်းရင်းသားထဲမှာရှိပါတယ်။ဒါကြောင့်မလို့ဒီဗမာတိုင်းရင်းသားဆိုတဲ့တိုင်းရင်းသားတစ်ခုတည်းကဒီစကားစနဲ့ပြည်သူ့ဘက်မှာပါတဲ့လူ၂မျိုးထဲမှာဒီတစ်ခုကိုအရင်ဆုံးရှင်းနိုင်လိုက်ပြီဆိုလို့ရှိရင်ကြံတဲ့တိုင်းရင်းသားတွေဟာကျွန်တော်တို့ပူးပေါင်းလို့ရမှာဖြစ်ပါတယ်။ဒီစကားစဆိုတာကလည်းဗမာတိုင်းရင်းသားပါပဲ။ဒီထဲမှာရှိနေတဲ့ကြံတဲ့တစ်ဖက်မှာရှိနေတဲ့ပြည်သူတရက်လုံးကလည်းဗမာတိုင်းရင်းသားတွေပါအရင်ဆုံးရှင်းရမယ့်ကိစ္စကဒီဗမာတိုင်းရင်းသားထဲမှာအရင်ဆုံးရှင်းရမှာဖြစ်ပါတယ်အဆရာမြူထိုက်တန်းသိန်းပြောသလိုရာငါတကယ်စီးပြတ်ကြဖို့လိုအပ်ပါလိမ့်မယ်တစ်ပြတ်သားသားနဲ့ကိုရှင်းလင်းနိုင်ဖို့လိုအပ်ပါလိမ့်မယ်ကြံတဲ့တောင်ပေါ်တိုင်းရင်းသားတွေကတော့ဗမာရီရဲ့အလိန်မခံတော့လို့လွန်ခဲ့တဲ့နှစ်ပေါင်းများစွာတည်းကတော်လန်ပြီးလက်နက်ကင်လာခဲ့ကြတဲ့လူတွေပါအဲ့တော့ဒီထဲမှာစီလုံးချင်းအတိကိုရကျင်တယ်ဆိုလို့ရှိရင်အပြောနဲ့မရပါဘူး။တိုင်းရင်းသားတွေရဲ့ယုံကြည်မှုကိုလူကျင်တယ်ဆိုလို့ရှိရင်အပြောနဲ့မရပါဘူး။လက်တွေ့ကြမှရပါလိမ့်မယ်။ပင်လုံနေလာကတော့အပြောနဲ့စာချုပ်နဲ့လှုပ်ပြီးတော့လက်တွေ့မှမရခဲ့တဲ့အတွက်ကြောင့်တိုင်းရင်းသားတွေအကုန်လုံးကဗမာဆိုရင်တသက်လုံးမယုံလာတော့တာ။ယုံလဲမယုံကျင်တော့တာ။ယုံဖို့ကလည်းလုံးဝမစင်စားတော့တာ။ဘလူပဲဖြစ်ဖြစ်ဒီချိန်မှာဒီຫນွေဦးတော်လိုင်းရင်းမှာကျွန်တော်တို့ခေါခေါနေတဲ့ generation z တွေ zen z တွေ zen z တွေကသူတို့မှာလူမျိုးရေးဘာသာရေးဆိုတာတိတ်မရှိကြတော့ဘူးဒါကြောင့်မလို့ဒီတော်လိုင်းကြီးဟာဒီအထိခရီးပေါက်နေတာကျွန်တော်တို့တွေအခေါ်ပေါ့ gen လေးတွေပေါ့ gen လေးတွေကတော့အမျိုးဘာသာသာသနာတွေလူမျိုးရေးတွေအတော်လေးကိုခွဲခြားနေပါသေးတယ်အခုချိန်မှာဒီပြဿနာရဲ့အရင်းကဒါတွေပါမစည်းလုံးချင်းရဲ့အရင်းကဒါတွေပါပြောမယ်ဆိုလို့ရှိရင် zen z တွေရဲ့အတွေးအခေါ်နဲ့သာတွားမယ်ဆိုလို့ရှိရင်ဒီချိန်မှာကျွန်တော်တနိုင်ငံလုံးကလုံးဝဖြစ်ဖြစ်စည်းစည်းနဲ့ကျွန်တော်ဒီဖက်စစ်စစ်တပ်ကိုကျွန်တော်တို့တွန်းလိုက်ရမှာဒီထက်တောင်မှပူပြီးတော့ခေးရောက်ပါလိမ့်မယ်ဒီထဲမှာခံနေတဲ့အရာတွေကကျွန်တော်ဂျင်လေးတွေပါဂျင်လေးတွေကြောင့်ပြန်ပြီးတော့နှောက်နေသွားတယ်လို့ကျွန်တော်ဆိုလို့ရပါတယ်ကျွန်တော်စာဒီထဲမှာတွေ့ရပါတယ်လူငယ်တွေဖြက်စည်းလို့ပျက်စီးတဲ့နိုင်ငံဆိုတာမရှိပါဘူးလူကြီးတွေဖြက်စည်းလို့ပျက်စီးတဲ့နိုင်ငံပဲရှိတယ်လို့ကျွန်တော်ဖတ်ဖို့ကြပါတယ်ဒါတကယ်အမှန်ပါဒီချိန်မှာဇန်စီးတွေရဲ့အတွေးခေါ်နဲ့ဒါဒီဂျန်လီးတွေတွားနိုင်မယ်ဆိုလို့ရှိရင်တိထက်ပို့ပြီးတော့စီလုံးမယ်တိထက်ပို့ပြီးတော့တော်လိုင်းကြီးကရှစ်ရောက်လိမ့်မယ်လို့ကျွန်တော်အပြည့်အဝယုံကြည်ထားပါတယ်ဒီချိန်မှာအထက်ပိုင်းမှာရှိနေတဲ့လူကြီးတွေတခြားတိုင်းသားတွေကချင်ကရကရင်ချင်းမွန်ရခိုင်ရှမ်းဒီဟာတွေရဲ့ယုံကြည်မှုကိုရကျင်တယ်ဆိုလို့ရှိရင်အပြောနဲ့မရတော့ဘူးလက်တွေ့စာမရပါလိမ့်မယ်အဲ့တော့ကျွန်တော်တို့ခေါင်းစဉ်ကစီလုံးချင်းမရတော့ဘူးတကယ်လို့ဒီချိန်မှာနိုင်ငံတကာကဒုံးစုကိုညင်လိုက်မယ်ဆိုလို့ရှိရင်ချက်ချင်းနိုင်ဝါလိုက်မယ်ဒါပေမဲ့ဒီရှစ်ခုဖြစ်နေတဲ့တိုင်းသားတွေအကုန်လုံးစီလုံးချင်းရတော့မှာမဟုတ်ပါဘူးဒါကြောင့်မလို့ဒီလိုအခက်ခဲအကျက်သေးတွေကြားထဲမှာကျွန်တော်တို့တံပိုးရှိတဲ့အရာတွေကစီလုံးချင်းပါဒီစီလုံးချင်းကကျွန်တော်တို့ရဲ့အုံပွဲစီရောက်သွားပါလိမ့်မယ်အဲ့တော့ကျွန်တော်တို့ကချင်ကရကရင်ချင်းမွန်ဗမာရခိုင်ရှမ်းဆိုတဲ့တိုင်းသားတွေအကုန်လုံးပူးပေါင်းပြီးတော့စီလုံးချင်းနဲ့ကျွန်တော်တို့တော်လိုင်းရေးကိုရှစ်ဆက်ရအောင်လို့တိုက်တွန်းရင်းနဲ့ဒီဗီဒီယိုလေးကိုဒီမှာပဲနေကုန်ချုပ်လိုက်ပါရခင်ဗျာဒီကဘာလုံးမှာရှိတဲ့မိဘအဖေသူများအားလုံးကိုစိတ်နှဖျားစမ်းမချမ်းသာကြပါစေအားလုံးကျေးဇူးတင်ပါတယ်